တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနဲ့ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနာလဲနာနိုင်ကြပါစေနာတဲ့အတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်ဆသိအောင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့ရှေးဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုဏ်အင်းကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏတော်မြတ်သုံးပါးတို့နှင့်တကွအမိအဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆသောအားဖြင့်၎င်းဦးဇင်းမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆသောအနေနဲ့ဟောကြားသွားမှာဖြစ်ပါတယ်အလုံးသောသူတော်ကောင်းအပေါင်းတို့လည်းမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဤအဆုံးအမဒေသနာတော်နဲ့အညီမိမိကိုယ်ကိုမိမိကောင်းစွာထိမ့်သိမ်းစောင့်ရှောက်ပြုပြင်ပြီးတော့သာသနာအကျိုးရွတ်တဲ့ဘိုးနိုင်အောင်သာသနာကျေးဇူးကိုတုံးလဲပေးဆက်နိုင်အောင်ကြိုးစားကြပါလို့ရှေးဥစွာလေးစားစွာနဲ့တိုက်တွန်းပါတယ်နော်ရသော်ဘုရားရှင်ကိုယ်တော်မြတ်ကြီးကတတ္တဝအများဘုံကနေငါဘုံမှာသူတို့ဘလို့ပူဇော်ကြရင်ဘလို့ပသကြရင်ဘလို့အရေးတယူလောက်ကြရင်ကောင်းပါပဲဆိုတယ်သူတော်ကောင်းတို့စီကပူဇော်မှုပသမှုအရေးတယူလုံးမှုဂုဏ်ပြုမှုတွေကိုလိုချင်လို့သူဖျားလုပ်ခဲ့တာလားပွင့်တော်မူတိုင်းသောဘုရားရှင်တို့သည်တတ္တဝါအများကိုဆင်းရဲဒုက္ခအတွင်းကကဲတင်ဆောင်ကျင်းနိုင်ခြင်းအကျိုးငါသာလျင်ဘုရားအဖြစ်ကိုအရယူကြတယ်ဘယ်သူကတုံ့ပြန်သည်ဖြစ်စေမတုံ့ပြန်သည်ဖြစ်စေပူဇော်သည်ဖြစ်စေဘယ်သူမပူဇော်သည်ဖြစ်စေသူတို့ဒါကိုအရေးတယူလုပ်သလားဒါဖြင့်ပူဇော်ကြပါစို့ကျေးဇူးဆက်ကြပါစို့လို့ပြောနေတာဟာအဓိကဘယ်သူအတွက်ပြောနေတာလဲပူဇော်တိုက်သူကိုပူဇော်နိုင်ခြင်းကမှတည်းသူတော်ကောင်းလူစွမ်းကောင်းတန်ဖိုးရှိတဲ့လူလို့တလို့ခေါ်ရတဗ္ဗဘာပတအကရဏံကုသလတဥပတံပဒါသစိတ်တပရိယောဓပနံဧတံဗုဒ္ဓါနသာသနံဗုဒ္ဓါနတို့သစ္စာလေးတရားမြတ်ကိုကိုယ်တော်တိုင်သိမြင်တော်မူသောဗုဒ္ဓောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကဒီအဆုံးအမကလေးနဲ့သူသာသနာကိုတိဆောက်လာတယ်တတ္တဝါအများကိုကဲတင်တော်မူတယ်သာသနာရဲ့အစမှာဦးဇင်းတို့ဘုရားရှင်ကိုယ်တော်မြတ်ကြီးပွင့်ထွန်းပေါ်ပေါက်လာယဟန်သံဃာတွေစတင်မွေးထုတ်တဲ့အချိန်မှာဘုရားထံမောက်ကိုရောက်လာကြသူတွေဘုရားကိုယ်တိုင်လိုက်လံချွေချွတ်သူအလုံးဟာတတိဝရိယပညာထက်တန်သူတရားရင့်ကျက်သူတွေများတဲ့အတွက်စောစောပြောခဲ့တဲ့သဗ္ဗပပတ္တအကရဏံဆိုတာနဲ့ဒီအဆုံးအမလေးနဲ့တီးပြီးတော့ယဟန်ဖြစ်ကုန်ကြယဟန္တာကြီးတွေဖြစ်ကုန်ကြတန်တရားဩဃကကျွတ်တန်းဝင်ကုန်ကြဘုရားကတခွန်းဆုံးမရင်အဲ့ဒီတခွန်းကိုမြေဝယ်မကြနားထောင်သဗ္ဗပပတ္တအကရဏံပပတ္တမကောင်းမှုမှန်သမျှတို့ကိုအကရဏမင်းတို့မပြုတ်နဲ့မကျင့်နဲ့မလုပ်ကြနဲ့ဘုရားကပြောလိုက်တာနဲ့အဲ့ဒီစကားကြားပြီးတာနဲ့
စင်တန်းနေနော်အစင်တန်းရှိသူတွေကြတော့ဒီစကားကြားလိုက်တာနဲ့မကောင်းမှုဆိုရင်သေပါသေးမလုပ်တော့ရှင်းတယ်နော်မိမိကိုယ်တိုင်လည်းမကောင်းတဲ့အကျင့်ကိုမကျင့်သလိုမိမိရဲ့ဝမ်းထဲရင်ထဲနှလုံးသားထဲမှာလည်းမကောင်းသောတရားကိုအကိမ့်ခံတော့မိမိပတ်ဝန်းကျင်မှာလည်းမကောင်းတဲ့လူနဲ့ပေါင်းသက်ဆက်ဆံခြင်းသူတို့မလုပ်တော့မကောင်းတဲ့လူနဲ့လည်းမကောင်းဘူးမကောင်းတဲ့တရားနဲ့လည်းမပေါင်းတော့ဆိုတော့ဒီပုဂ္ဂိုလ်တွေဟာအဲ့ဒီချိန်မှာ10ဝါလောက်ထိဝိနည်းပညာချက်ထုတ်เสียကိုမလို့ဖရာပေါ်မှာယုံကြည်ခြင်းတရားပေါ်မှာယုံကြည်ခြင်းသံဃာပေါ်မှာယုံကြည်ခြင်းဟဲ့သိစင်ကြယ်နေတော့ဘာစီကံမှထုတ်ဆိုင်အောင်မလို့စီကံထုတ်ရတယ်ဆိုတာကအသုံးမကျလို့ထုတ်ရအရေးချင်းရှိသူတွေဆိုရင်ဘာလို့တင်နေဘာမလို့တင်ဘူးဘယ်လိုနေသင့်နေဘယ်လိုမနေသင့်ဘူးဘယ်လိုလုပ်ဘယ်လိုကြိုးစားသင့်နေဘယ်လိုမကြိုးစားသင့်ဘူးဆိုတာပိုင်းခြားသိနေတယ်ဝေဖန်တတ်နေတယ်ဒီစကားပြောအပ်တဲ့စကားလားမပြောအပ်တဲ့စကားလားဒီချိန်လုပ်ရမယ့်အလုပ်လားမလုပ်ရမယ့်အလုပ်လားပညာရှိသူတရားရှိသူတွေကသိနေတယ်အဲ့တော့ဘုရားရှင်ရဲ့အဆုံးအမရသူတွေဟာဘာကြောင့်များသူတို့ဒီစကားလေးလောက်ကြားတာနဲ့ကျွတ်တန်းဝင်ကုန်တဲ့အဆင့်ထိအောင်ဖြစ်ကုန်ကြတာလေမေးသူတို့မှာတတိလည်းရှိတယ်ဝရိယလည်းရှိတယ်ပညာလည်းရှိတယ်ဘာတွေရှိလဲနောက်ဆက်ပြောမယ်တရားတရားလည်းရှိဘာလဲနောက်တစ်ခုကတမာတိလည်းရှိစိတ်ဓာတ်ရင့်ကျက်ခိုင်မာမှုဘာလဲသဗ္ဗပါပသအာဂရဏံကုသလသဥပတမ္ပဒါကုသလသကုသိုလ်ကောင်းမှုမှန်သမျှတို့ကိုဥပတမ္ပဒမင်းတို့ဖြစ်အောင်လုပ်ကြဥပတမ္ပဒဆိုတာဖြစ်အောင်လုပ်ပြောတာဆောင်းထားခိုင်းတာမဟုတ်ဘူးဟမ်ဆောင်းထားခိုင်းတာဆိုတာကိုလုပ်ပြီးသားလေးတို့ဗမာတွေဗုဒ္ဓဘာသာတွေရှေ့ရဘိုးဘွားတွေပြောတာကြားဘူးလို့မလေးတို့သိမယ်ဆိုသိပြောပါပြီတို့တသက်တစ်ခါအလူကြီးလည်းပေးခဲ့ပြီးပြီမဲတသက်လုံးမှာတစ်ခါအလူကြီးပေးတာကိုအဟုတ်လို့ရှင်းသလားသူ့လူကဘလောက်မုံမြတ်လို့လဲဘလောက်စင်ကြယ်လို့လဲဆိုတာလည်းဒါလည်းထဲမတွေ့ဘူးဟမ်ငါအလူကဝဲအချိန်ဘလောက်ကုန်နေဟမ်ဟာဒါဖြင့်သူကဘာနာတိပါဒအမှုကြီးလုပ်တာပဲအလူလုပ်တာမှမဟုတ်ပဲရှင်းလားအဲ့တော့ဘုရားလက်ထက်ကပုဂ္ဂိုလ်တွေကအဲ့ဒီတရား၅ပါးပြည့်စုံကြတဲ့အတွက်သူတို့မှာပူဇော်သင့်ပူဇော်တိုက်သောတရားများကိုပူဇော်နိုင်တဲ့စွမ်းရည်ရှိတယ်ဘုရားကိုလည်းမြင်ကြတယ်ဘုရားကိုလည်းမြင်ကြတယ်သံဃာကိုလည်းမြင်ကြခုသူတော်ကောင်းတို့မှာလေတကယ်ကြည့်ရင်ဘုရားလက်ထက်ကပုဂ္ဂိုလ်တွေထက်လဲသူတော်ကောင်းတို့တရားနာခွင့်နေရတယ်ကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးလက်ထက်ကထက်လဲတရားနာခွင့်နေရတယ်ဆရာတော်ဘုရားကြီးလက်ထက်ကမန္တလေးမရပူရမိုးကုတ်ဒီ၃မြို့ပဲဟောတယ်အဲ့ဒီ၃မြို့မှာဟောတာလဲတတ်နိုင်သူတွေရောကော်တာဖမ်းကြတယ်ရောကော်တာကိုကျေပြန့်အောင်မလုပ်နိုင်တော့သူတို့မှတရားနာခွင့်အပတန်းမှနေဘုရားလက်ထဲဆိုတော့ဘုရားနဲ့တွေ့သူဘုရားသာဝကနဲ့တွေ့သူလောက်တာဘာဖြစ်လဲတရားနာရဒါလောက်ကျေပြန့်နာခွင့်မရဒါလောက်တရားပုဒ်တွေများစွာလဲဝေဖန်ခြင်းမရအခုသူတော်ကောင်းတို့မှာဓမ္မဂရိကအစုံဆုံးခိနဲ့လျော်ညီစွာဟာတိတ်ခွေကြည့်မလားဝီစီဒီကြည့်မလားတရားနာခြင်းအလွယ်တကူရနိုင်ဒါကိုကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးပြီးတော့ဆရာတော်ဥဒ္ဓမိသရတို့လက်ထက်တောင်းမှဆရာတော်ဘုရားကြွလာတယ်မိုးကုတ်ကြွလာတယ်ဆိုရင်ဟေးဦးစင်းဖေဦးသက်ထွန်းခေါ်ပါတယ်ဦးသက်ထွန်းလို့ပေါ့ဗျာခရကက်ဆက်ကလေးတော့ပို့ရတယ် JBC လေးအဲ့ဒါဘာလို့လဲဆရာတော်ဘုရားကြီးကိုကူးဖို့ဆိုတော့ကူးတော့ဘာလို့လဲသွားကြည့်တယ်ဦးစင်းကအတမ်းစူနေရင်ကူးမရလို့ကက်ဆက်ချင်းမျက်နှာချင်းအပ်ပြီးကူးတာကိုဂျက်တူဂျက်စနစ်တွေဘာတွေမသိသေးဘူးဒီတော့တရားတစ်ခုရဖို့ဆိုရင်အတော်ကြိုးစားရတယ်ဆရာတော်ဘုရားကြီးအိပ်ရတယ်လို့မရှိဘူးနေ့နဲ့ညနဲ့သူအချိန်ရတိုင်းအားတဲ့နေရာစိတ်ငြိမ်တဲ့နေရာလေးလာပြီးသူကူးနေရရှာ
ဖြန့်ဝေပေးခြင်းလို့လက်ဆင့်ကမ်းပေးခြင်းလို့ဟောအခုခေတ်ကြတော့3မိနစ်ဆိုရင် CD တစ်ချက်5မိနစ်ဆို CD တစ်ချက်တိတ်လွယ်နေအဲ့တော့ဦးဇင်းတို့ကလွယ်လုံးနဲ့အလျောက်တန်ဖိုးမထားမှာဘူးအမတန်စိုးရိမ်ရှင်းသလားအဲ့တော့သာသနာနဲ့တွေ့ရခြင်းရဲ့တန်ဖိုးဘုရားရှင်ဤတန်ဖိုးတရားဤတန်ဖိုးသံဃာဤတန်ဖိုးကိုသူတော်ကောင်းတို့တွေ့သိရှိကြဖို့နဲ့ဖော်ဆောင်ကြဖို့အချိန်တန်ကိုယ်တိုင်လည်းသိရမယ်တန်ဖိုးကိုဖော်ဆောင်သူလည်းဖြစ်ရနက်ကမနက်ကဦးဇင်းတို့တဲကိုလည်းကြောင်းထဲမှာပေါ့ကြောင်းသားလေးတွေပြေးလွှားဆော်ရင်းနဲ့ကလေးလေးတယောက်ကနောက်ကနေနိမဲငတ်ဆအလွန်ကျွံဆဲနေတယ်နှစ်တန်းသုံးတန်းလောက်ရှိပါဦးဆဲနေတော့လှည့်ကြည့်လိုက်တော့ဆဲတော့မယ်ဆိုတော့လာစမ်းဟဲ့ကောင်လာစမ်းဒီနားကိုလာစမ်းဒီဘာလို့တော့ဆဲနေတာလဲအဲ့ဒီဘာသာညာသားပေါ့လေဆိုတော့ဟာဘုန်းကြီးတောင်မင်းဒီလိုပြောတော့မယ်လားထိုင်စမ်းကြော်စမ်းကြော်ခိုင်းပြီးတော့ကဲကွာငါသားမင်းနည်းနည်းလေးစဉ်းစားစမ်းကွာမင်းအခုသူဆဲလိုက်တယ် तू ကအရေးကိုမလုပ်ငါသားမြတ်သလားရှုံးသလားမင်းဆဲလိုက်တာမင်းဘယ်သူခံရတယ်ထင်တယ်လေမော့ချီဖုံးနဲ့ तू မသိရင်တပည့်တော်ခံရမှာပေါ့အေးကွာအဲ့ဒါပါပဲကွာမတရားသဖြင့်နိုင်တဲ့စီနင်ပြုသူဝိသမလောဘနဲ့စေးပွားရှာသူလတ်လာဘအထူးမြော်ကိုသူလောဘတရားကိုတွန်းမိုးခံရတဲ့လူဟာကဲသူတော်ကောင်းတို့သူတစ်ပါးကိုမတရားသဖြင့်ပစ္စည်းတွေအမြတ်ကြီးစားပြီးရောင်းမယ်ခိုးရောင်းမယ်လိန်ရောင်းမယ်ဝယ်တဲ့လူခံရတာလားရောင်းတဲ့လူခံရတာမြင်အောင်ကြည့်ကြပါပူဇော်တဲ့သူကိုခင်ဗျားတို့ပူဇော်လိုက်တယ်ဟုတ်လားအခုခေတ်လို့ဆိုရင်ငွေကြေးသိန်းတောင်းတန်းနဲ့ပူဇော်တယ်ဝတ္ထုပစ္စည်းတွေနဲ့ပူဇော်တယ်ဘယ်သူရပူဇော်သူရတာရှင်းရလားအားလုံးဒီအသည့်တရားတွေအမတန်အရေးတကြီးဖြန့်ဝေပြီးတော့ကိုယ်စီဆောင်ထားရမယ့်အချိန်ကိုရောက်နေပြီရှင်းသလားအဲ့တော့အားလုံးကတရားကိုကိုယ်စီအလေးအနက်ထားဆောင်ပြီးတော့ဖရာဤတန်ဖိုးတရားဤတန်ဖိုးသံဃာဤတန်ဖိုးကိုဖော်ဆောင်ကြဖို့အချိန်တန်ပြီတချို့ကပြောတယ်ဘုန်းကြီးတဲ့ဖရာတည်အောင်မလားတဲ့နော်ဘုရားတယ်မဲ့အဖွဲ့ရတယ်ဘုရားတယ်မလားကြီးလာမေးအဲ့တော့ခုမော်ဘီကျောင်းတော်ကြီးစတီကျောင်းနဲ့မင်္ဂလာတိုက်ထဲမှာဘုရားတယ်မလားအဲ့နာစီတီမရှိဘူးငါတည်စရာမလိုဘူးလို့ငါညတိုင်းတည်နေတဲ့ဘုရားတွေအများကြီးပဲဒီနေ့တရားနာပရိသတ်2000ရှိရင်ငါစီတီ2000တည်လိုက်ရှင်းလားမင်းတို့ကဥပုံကိုဘုရားမှတ်နေတာကွာယင်နဲ့ဘုရားကိန်းဖို့လိုတယ်ရှင်းလားဥပုံဘုရားကိုတန်ဖိုးထားကြလို့သာသနာပြက်လူအနေထားရောက်သွားပြီကွာဘုရားတည်တာဘာလဲသိအောင်ရင်လို့အောင်ရှင်းသလားနှလုံးသားထဲမှာဘုရားကိန်းသူများလာမှဘုရားဟာတို့နိုင်ငံမှာတည်တယ်ဘုရားရှိတယ်လို့ပြောလို့ရမှာဟမ်သဘောပါသလားဟုတ်ကဲ့တပါးသောနိုင်ငံတွေမှာရှိနေတာပဲဂရိထိရှိတယ်ဘုရားရုပ်ပွားတော်ရုပ်ပွားတော်ရှိတာပဲဘုရားရှိသလားသူမရှိဘူးတချို့များအိမ်ရှိကမ်းမှာဘုရားလျောင်းတော်မူပုံတွေကိုအလှကြည့်ဖို့ချတာဟာဟိုလူကကောင်းဖို့တော့ဒီလိုကကန်တော့ကိုကကြည့်တော့ဘုရားသူတို့ကအယုတ်ရှင်းလားအဲ့ဒါဘုရားမဟုတ်ဘူးဘယ်ဟာဘုရားလဲယင်းနဲ့အဆုံးမကိန်းနာမှာဘုရားအညာတိုင်းကတရားဟောနေတာဘုရားတည်နေတာကွာရည်တော်မရနိုင်တော့ရှင်းသလားသဘောပေါက်သလားဟေးဘုရားဘယ်လိုတည်ကြမှာလဲဒါလေးလည်းသိအောင်လုပ်ကြအောင်ရင်ထဲမှာဘုရားကိန်းနေဘုရားရဲ့အဆုံးအမတွေကိန်းနေမှဒါဘုရားတည်တယ်လို့ခေါ်အ
အဲ့တော့ငါကွာညတိုင်းတရားဟောနေတာဒါဖျားတည်ပေးနေတာဟမ်တချို့လဲထီတင်နဲ့ထီပြီးသွားကြတယ်တချို့လဲအောက်ခြေဖနက်ခုံလောက်လေးနဲ့တော့ကြပြီးပြက်မျက်တွေပါတွေဖုံးသွားတာလည်းရှိဟမ်တချို့ကြတော့လည်းငါပြောဘူးလောက်နဲ့ရက်နေတာရှိဒါပေမဲ့အသီးသီးရင်တဲ့ဟူတော့ဘာတွေတဲနေဖျားတွေကအုတ်ပြစ်တွေချပေးလိုက်တယ်ပြီးအောင်လုပ်တာတော့သူတို့တာဝေါ်ရှင်းလားတလေးသစားတန်ဖိုးထားပြီးတော့ဖျားဆုံးမကိုမြေဝယ်မကျနားထောင်သူတွေဖြစ်အောင်ဟုတ်ပြီနော်ဘုရားရှင်ရဲ့သာသနာနဲ့တွေ့ကြိုးနှက်အောင်တတိလည်းထားပါတတိဆိုတာမမေ့တာတတိဆိုတာဘာကိုမမေ့ရမှာတရားကိုကျင့်နေတဲ့တရားကိုမမေ့နဲ့ဟမ်ဗါလဲကိုမမေ့နဲ့ကိုပြောတဲ့စကားတဲ့တရားပါပါစေဟမ်ကိုကြံတဲ့အကြံထဲမှာတရားပါပါစေကိုလှုပ်တဲ့အလုပ်ထဲမှာတရားပါပါစေကာယကံဝစီကံမနောကံတိုင်းကိုမမေ့တဲ့သတိနဲ့ဟုတ်လားမတရားမှုမပါအောင်တရားမှုနဲ့ကျင့်ဆောင်နိုင်အောင်မမေ့နဲ့သတိနောက်ဝရိယလိုသလားမလိုဘူးလားဧကံကောင်းမှုဖြစ်ဖို့ဆိုတာလေဝရိယစိုက်လို့မှကောင်းမှုဖြစ်တယ်မကောင်းမှုကိုပယ်နိုင်ဖို့ဆိုတာလေဝရိယစိုက်မှာမိမိကိုယ်တိုင်လည်းမကောင်းမှုကိုမလုပ်သလိုမိမိပတ်ဝန်းကျင်မှာမကောင်းမှုလုပ်သူကိုလည်းလက်မခံဘူးရှင်းသလားဒါမို့ဒီနေ့ဟောမှာကတခိုးမလာရပါလားတခိုးလက်မခံပါလူလည်းလက်မခံဘူးခိုးခြင်းနဲ့စိတ်လည်းလက်မခံရှင်းလားအေးအဲ့ဒါကိုကိုယ်တိုင်ရအောင်ကျင့်လူသားတိုင်းခုသာသနာနွယ်ဝင်တိုင်းဟာမဖြစ်မနေကျင့်တဲ့ကျင့်ကြားနေရတာတွေတွေ့နေရတာတွေဘုရားရှင်ရဲ့တပည့်သားတစ်ယောက်အနေနဲ့ကြည့်ရတာအမှန်တန်ယူကျုံမရစရာဝမ်းနည်းစရာရှက်စရာကောင်းတယ်ဘာသာတရားပေါ်မှာဆက်ဆံကြပုံယဟန်တန်ဃာပေါ်မှာဆက်ဆံကြပုံတရားအပေါ်မှာရှုမြင်ပုံတွေဟာအမှန်တန်အောက်တန်းကြကုန်ကြပြီတရားကိုတရားလို့တောင်မမြင်နိုင်တဲ့ခေတ်ထဲရောက်လာပြီရှင်းသလားအဲ့တော့ဘသူတွေမှာတာဝန်ရှိတယ်မျက်နှိုးထိုက်သူမျက်နှိုးနိုင်သူတိုင်းမှာတာဝန်ရှိတယ်ခင်ဗျားတို့အမှန်တရားကိုမျက်နှိုးသလားမျက်နှိုးထိုက်အောင်ကြိုးစားပါမျက်နှိုးနိုင်သူဖြစ်အောင်ကြိုးစားပါသဗ္ဗဗပတ္တအာကရဏံကုသလတဥပသမ္ပရာသစိတ်တပရိယောတပနံဧတံဗုဒ္ဓနာသာသနံဧဟိဘိက္ခုဆိုတာနဲ့ရဟန်းဖြစ်သွားပြီဟင်ဘုရားလက်ထက်ကလေရဟန်းဖြစ်သွားပြီအဲ့ဒီပုဂ္ဂိုလ်ကြီးတွေလည်းဘုရားစကားကိုပရိနိဗ္ဗာန်စံသည့်တကောင်သေသည့်တိုင်အောင်ပုရုဇဉ်ဆိုရင်လည်းသေသည့်တိုင်အောင်မြေဝယ်မကြပါလို့နားထောင်သွားတယ်ရှင်းရလားအဲ့တော့သူတို့ကမျက်နှိုးထိုက်တဲ့လူတွေဖြစ်နေမျက်နှိုးနိုင်သူတွေဖြစ်နေကျင်းသလားဘုရားနဲ့ထိုက်တန်သူတရားနဲ့ထိုက်တန်သူတန်ခါနဲ့ကိုဘုရားဆန့်ကျင်သူတရားဆန့်ကျင်သူသံဃာဆန့်ကျင်သူတွေတော့မဖြစ်ကြပါစေနဲ့ဘုရားစော်ကားသူတရားစော်ကားသူသံဃာစော်ကားသူတွေမဖြစ်ကြပါစေနဲ့အမ်တန်ဝမ်းနေဖို့ကောင်းနေပါပြီစိုးရိမ်ဖို့ကောင်းနေပါပြီအဲ့တော့ဦးဇင်းရှေးမောက်ရောက်လာတဲ့ပိဋကအားလုံးကိုမေတ္တာရက်ခံပါတယ်ပန်ကြားပါတယ်နော်ရှေ့ကဘယ်လိုပဲနေခဲ့ကြဘယ်လိုပဲကျင့်ခဲ့ကြဒီနေ့ဒီအချိန်ကစပြီးငါတို့တော့ဖြင့်မဟုတ်မမှန်မတရားတဲ့အလုပ်ကိုငါတို့ကိုယ်တိုင်လည်းမလုပ်ဘူးသူတစ်ပါးလုပ်တာကိုလည်းလက်သက်မခံဘူးရှင်းသလားငါနဲ့တကွာငါတတ်နိုင်သမျှငါပတ်ဝန်းကျင်စင်ကြယ်အောင်ကြိုးစားမယ်ငတ်တာဘာဟုတ်တုံးကွာဟမ်မကောင်းမှုလုပ်ပြီးစားမှနဲ့စားရင်ငတ်သေးပါစေဟေ့ရှင်းသလား
မဟုတ်မတရားမှုတွေလုပ်ပြီးတော့ကြီးပွားချမ်းသာမာနဲ့ဆိုင်ရင်ရိုးရိုးကျင်ပြီးမြင့်မြင့်ကြံတာကောင်းပါလေကျင်တ်သလားလောဘဒေါသတွေကိုအတတ်နိုင်ဆုံးဖယ်ရှားပြီးတော့ကောင်းမှုကုသိုလ်တရားတွေယင်ထဲမှာအမြဲကိန်းနေအောင်သူတစ်ဖက်သားကိုဘိဇာပွားနေမယ်ဗျာပါဒပွားနေမယ်သူများပျက်စီးအောင်နေကြံနေမယ်ဆိုရင်ကြံကျင်တဲ့စိတ်ပေါ်တာနဲ့အိုးလေလောကရှိတာအကြောင်းတရားနဲ့အကျိုးတရားအဲ့တော့အဲ့ဒီဘာမဟုတ်တဲ့ပုဂ္ဂိုလ်တွေအတွက်နဲ့မင်းစိတ်ကိုဘာလို့အညစ်နွမ်းခံတာလဲမင်းတရားနဲ့မထိုက်သူဖြစ်နေပြီရှင်းရလားအရေးတကြီးကယ်ကြပါအရေးတကြီးကယ်ကြပါဟမ်မိမိကိုယ်ကိုကယ်တင်လိုက်ခြင်းသည်သာသနာကိုလည်းကယ်တင်ပြီးသားလူမျိုးကိုလည်းကယ်တင်ပြီးသားဒါလေးသဘောပေါက်ကြသမ်းပါညှဉ်းနှွမ်းသောစိတ်တွေဖောက်ပြန်လွဲမှားတဲ့စိတ်တွေကိုယ်တဏ္ဍာမှာလုံးဝလက်မခံပါနဲ့တတိဝရိယနဲ့တွန်းလှန်ပြစ်မှရပညာဆိုတာတော့အခုသူတော်ကောင်းတို့တရားနာနေတာတွေကပညာတွေပါပဲဒီလိုလုပ်အောင်ပါလားဒီလိုကြံရမှာပါလားဒီလိုပူဇော်အောင်ပါလားဟမ်ဒီလိုငါတို့ကထိုက်တန်သူဖြစ်အောင်လုပ်ရမှာပါလားဒီအလုပ်ကရှောင်ရမှာပါလားဆိုတာခွဲခြားရမှာပညာဒီအလုပ်ကမကောင်းမှုဒီအလုပ်ကကောင်းမှုဘယ်သူကခွဲပေးမလဲဒါကအကြောင်းဒါကအကျိုးဘယ်သူကခွဲမှာလဲဒီအလုပ်ကအမှားဒီအလုပ်ကအမှန်အဲ့တော့ငါတို့တို့ဟာအဲ့ဒီပညာအားနည်းခဲ့ကြတဲ့အတွက်အကောင်းမှလည်းမသိအဆိုးမှလည်းတိုးတက်လာလားဆုတ်ယုတ်လာလားဆုတ်ယုတ်လာပြီပြည့်စည်လာပြီဟမ်အမတန်ချိုတဲ့သရက်ပင်ကြီးဝေးတော်မြစ်တွေကျဲဟင်းကားမြစ်တွေတမာမြစ်တွေနဲ့ရောသွားလိုက်အမြစ်မှာအယောခံနေရတာရှင်းသလားတချို့ကဘယ်ဘာသာကြားတွေညာဘာသာကြားတွေဘယ်လိုလုပ်ပါဘယ်လိုဆန့်ကျင်ပါပြောတယ်မဆန့်ကျင်ပါဘူးကိုယ်ယုံကြည်မှုနဲ့ကိုပါလူတိုင်းလွတ်လပ်စွာယုံကြည်ကိုးကွယ်ခွင့်ရှိပါတယ်ဒါသဘာဝတရားကိုပြောတာနော်လွတ်လပ်စွာယုံကြည်ခွင့်ကိုးကွယ်ခွင့်မိမိကြိုက်တဲ့တရားကိုနာကြားခွင့်မိမိအယူအဆအမြင်ကိုလွတ်လပ်စွာဟောကြားခွင့်လူတိုင်းမှာရှိရှင်းတယ်နော်အဲ့ဒါဘုရားရှင်ကိုတော်မြတ်ကြီးကအဲ့ဒီလွတ်လပ်စွာဟောကြားတဲ့နာကြားတဲ့အဲမှာမိမိကိုယ်တိုင်ပညာနဲ့ဝေဖန်ယူတဲ့သူများပါဇက်လမ်းမဆုံးစေနဲ့ပြီးပြီပေါ့အဲ့တော့သူတစ်ပါးကသူတစ်ပါးယုံကြည်ချက်နဲ့သူတစ်ပါးလုပ်နေတာတို့ဘာမှပြောเสียမလို့ဘူးထိခိုက်เสียပုတ်ခတ်เสียစော်ကားเสียလည်းမလို့အဲ့ဒီရန်ကိုလည်းတို့မကြောက်ခုအမြင့်ကခါနေတာဘယ်လိုလုပ်ကြမလဲရှင်းသလားအေးလေတို့သာသနာတို့ထဲအဖြက်ခံရှင်းတဲ့တော့အမြင့်ခါကုန်ပြီဘာဖြစ်လဲအမြန်ရှင်းမှဖြစ်အဲ့တော့ပညာကိန်းအောင်လုပ်ကြနည်းနည်းမှမပေါ့သေးချင်ဘူးနော်အားလုံးရဲရှင်းတက်ကြွနဲ့ဟာငါတို့တော့ဥဒုမင်္ဂလာတရားနာပြီးပြီရတဲ့ငါဥဒုမင်္ဂလာတပည့်လို့လက်អော်နေကြတော့မလို့ဘူးနော်လို့ရကလို့အဲ့ဒါလေးတော့ပြောအောင်ပါဟမ်တို့တစ်ခါကြုံမှုတယ်ဟိုးပါတယ်အလောင်းတော်ကသမမှာဓမ္မကြီးတွေဖူးကျင်တယ်ဆိုလိုက်ဖို့ရောက်သွားတော့ပြောတယ်တပည့်တော်တို့ကဘယ်ဆရာတော်ကြီးရဲ့တပည့်ဗျာမဟုတ်တာမလုပ်ပါဘူးမှန်တာမလုပ်ပါဘူးအဲ့တော့ဘေးသတိပေးဟေးသတိထားနော်အဲ့လိုပြောရင်ကြောက်ရတယ်နော်အဲ့တော့ပစ္စည်းလေးတင်သွားဘာမှမပူနဲ့မခုတ်ဘူးဒီမှာမပြောက်ဘူးဆိုပြောက်တယ်ဆိုတာမရှိဘူးတပတ်လဲပြီးပြန်လာတယ်ပစ္စည်းလေး၅ခုမရှိတော့နော်အဲ့နောက်တစ်ပတ်လဲလိုက်တယ်တော်တော်ပါသွားပြီအဲ့တော့မနဲ့လင်းလာဆန်ချက်အောင်မထမချက်မကဲသူတို့ကျင်းအောင်ချက်ခိုင်းလိုက်ဆိုဆန်လဲယူလိုက်တယ်မပြည့်အောင်ချက်ပေးလိုက်ဆိုတော့ပြောတာတော့ဆရာတော်ကြီးငါကွာအဲ့ဆရာတော်ကြီးအားနာလိုက်တာသူတို့အသုံးချနေကြတယ်ဟမ်ငါတို့ဥဒုမင်္ဂလာတပည့်မဟုတ်တာမလုပ်ဘူးဆိုရင်သူတို့ကကြီးရှေ့ဆုံးရဖြစ်နေဦးမယ်ဟမ်သဘောပါလားတို့လေမိုးဘုံဆရာတော်ဘုရားကြီးတပည့်ကွာဆိုပြီးဒိဋ္ဌိအများဆုံးနေကြီးပဲဂျေနသနာဘယ်သူနာမှာလဲဘုရားစော်ကားလို့ဘုရားနာစရာမရှိတော့ကျေးဇူးရှင်မိုးဘုံဆရာတော်ဘုရားကြီးစော်ကားနာစရာမရှိတော့
ဥဒုမင်္ဂလာစောကဥဒုမင်္ဂလာကကိုလှုပ်တဲ့ကုသိုလ်လေးနဲ့ကိုနေမှာကိုလှုပ်တဲ့အကုသိုလ်နဲ့ကိုသွားမှာခင်ဗျားတို့လှုပ်တာနဲ့မဆိုင်ကိုစိတ်ကိုစားကြရှင်းလားဘယ်သူနာမှာလဲအဲ့လောက်လေးစီးပွားရေးအတွက်တွတ်တက်ဖို့ကောင်းတယ်ဟမ်ငါခိုးဝယ်ပြီးရောင်းနေတာစားတော့အိမ်သားတွေစားတာစံတော့သားသမီးတွေစားမှာငရဲသွားတော့မင်းသွားမှာတတ္တိကောင်းရင်ကိုတော့ရှင်းလားဟောတော့ကျေးဇူးတင်ပါတယ်တောင်လုံးမှာမဟုတ်ရှင်းလားဘိုးတော်ကွာရှာထားတာနဲတာဟမ်ဘာတော့လှုပ်ထားတာကွာမသေးချာလိုက်တာဟမ်နောက်ကနေမြေတာပုံနေကြတာရှင်းသလားအဲ့ဒါအမလီကျေးဇူးတင်လိုက်မယ်တော့မထင်နဲ့ခိုးတဲ့လူကခိုးတဲ့နေရာသွားဟမ်လူတဲ့နေရာသွားမဟုတ်တာလို့သူကဟုတ်တာလေအဲ့ဒါသားအတွက်ပါသမီးအတွက်ပါလင်အတွက်ပါခင်မွန်းအတွက်ပါခင်မွန်းတဲ့မအတွက်ပါသွားလျှောက်လာတင်ယမမင်းအသနာကအစံတင်လို့တော့မရဘူးဗျလက်ထိုးလို့ရောဟေးဟိုမောဆုမိုးလီတို့ပြောတိုင်းရှောက်မယုံနဲ့ဟမ်လားဟိုမှာတော့သွားလက်ထိုးလို့မရဘူးလက်ကခင်ဗျားတို့လူပြည်ပဲထိုးပြီးလွတ်အောင်လုပ်လို့ရရင်ရမှာငရဲပြည်မှာတော့ရှင်းတတ်သလားအဲ့တော့ဘသူကိုဘသူတန်ဖိုးထားကြပညာအရေးကြီးတယ်ပြီးတော့တရားဘုရားရဲ့အဆုံးအမတွေကိုယုံသလားယုံရင်ဘုရားကရမ်းယုံလို့မပြောဘူးကျင့်ကြည့်လိုက်တဲ့ဘာဖြစ်လဲကျင့်ကြည့်လိုက်အများမဟုတ်တာလုပ်နေတဲ့ထက်မှာကိုဟုတ်တာလုပ်ရင်ဘယ်လိုခံစားရလဲကျင့်ကြည့်လိုက်အကာလိကောဘာလဲအဲ့ဒါကိုဉာဏ်ပညာနည်းသူတွေကဒီနေရာအကာလိကောသောရကတထားတာအများကြီးရှိတယ်ဗုဒ္ဓစာပေတွေမှာလေ့လာကြည့်ဟိုဉာဏ်မမီရင်တော့သွားမဖတ်နဲ့ရွာလဲကုန်လိမ့်မယ်အကာလိကောဆိုတာကအခုလူလိုက်တယ်အခုရွှေဘုံကြီးရလာမယ်ဒီလိုမဟုတ်ဘူးဟင်အခုလူလိုက်တဲ့အတွက်စွတ်လို့လူတိုင်းရတဲ့အတွက်ဒီပစ္စည်းတစ်ခုစွတ်လိုက်တဲ့အတွက်အဲ့ဒီစွတ်လိုက်တဲ့အတွက်ကိုယ်မှချမ်းသာနေပြီလွတ်မြောက်နေပြီရှင်းလားဆင်းရဲဒုက္ခရောက်ကိုအခုကူညီလိုက်တယ်ကူညီလိုက်ရတဲ့အတွက်ဦးဇင်းတို့မှလေဟိုးမှမုံတိုင်းတန်ခါရတဲ့ပုဂ္ဂိုလ်တွေသွားဝေကြချမ်းကြလှူဒန်းတော့ဩသူတို့လည်းပြောနေပါတယ်ဒါသကြီးဖျားရွာသားကောင်းမှုကဟဲ့ငါလူတာတော့မဟုတ်ဘူးနော်ဟမ်ဟာမိုးကုတ်တို့မန္တလေးတို့အခုစားရှိတဲ့မုံရွာကြောက်ပလောင်ညောင်ဦးစားရှိတာတွေငါလိုက်စုကောက်လာပြီးတော့သူတို့ခါတွေငါတဆင့်လာဝေးတာဟေးအဲ့တော့မင်းတို့ပြန်ပြီးမေတ္တာပို့ကြမင်းတို့ကျေးဇူးရှင်ကတနိုင်ငံလုံးမဟုတ်တာမလုပ်ကြနဲ့သူတို့သင်ပေးရင်းနဲ့လေပစ္စည်းလေးတွေဝေချမ်းနေရတာဝမ်းသာလိုက်တာအခုတဲလေးတွေဆောက်ပေးနေတယ်ဒီတဲလေးတွေဓာတ်ပုံရိုက်လာသူတို့နေပုံထိုင်ပုံလေးကြည့်ဝမ်းသာအဲ့ဒါအဆိုးမြင်ဝါဒီများမှာပြောလဲဆိုတစ်သက်လုံးဒီလိုနေဘူးတဲ့ဟာတွေမဟုတ်ဘူးလေဟမ်တို့ကတနည်းရွက်ကလေးလုံယုံကာပြီးတော့အင်ဘက်ကလေးမိုးပြီးနေတဲ့လူတွေဟိုအဲ့တော့ဟာအဲ့ဒီမနေဘူးတဲ့အခါကိုငါနေဘူးအောင်လုပ်ပေးလိုက်ရတာငါမှပြောနေတာဟာမင်းတို့ဘာလို့ဘိစာပွားနေတာလဲရှင်းသလားအဲ့ဒါဆန်၄-၅ပြီလောက်ရှိရင်မလေးမနဲ့စာညစာနိုင်ရှားတဲ့လူတွေငယ်၄-၅ပြီလောက်ရှိဝန်မန်တက်ပြီးပေါ့ရောဒုက္ခရောက်နေတဲ့လူတွေ၄-၅ပြီလောက်တက်လို့မန်တက်တယ်ဆိုရင်ငါတင်းတောင်းနဲ့ချပေးကြပြီးတော့တက်လိုက်ကြသားဟဲ့လို့ကိုပြောလိုက်ချင်းသေးတယ်ရှင်းလားငါလူလို့ဝမ်းသာနေတာမင်းတို့ငါလာမဖြက်စည်းကြနဲ့မင်းတို့ဖြက်စည်းတိုင်းဖြက်စည်းမဲ့ရောင်ချကြဖုံးကြီးမဟုတ်ဘူးလို့ပြောတယ်ရှင်းလားဘယ်လိုတွေးရမှမှန်းကိုမသိတဲ့လူတွေတော့ရင်လေးတယ်လို့တင်ရလဲသူတို့ကကာကြီးကပုံမှတ်ချဝါလုံးကစတင်ရမယ်ဟာတွေဝါလုံးကိုမတတ်သေးတာသဘောပါသလားမပေါ့ကြနဲ့နော်အမြင့်ကတော့ခါနေပြီဟမ်ဒီခါတိုင်းပဲနေကြမလားချိုးအောင်ပြင်ကြမလားအေးဘုရားလောင်းကတော့ရအောင်ပြင်သွားတယ်ဗျာရှင်းသလားအဲ့တော့ယုံကြည်ကြစမ်းပါကောင်းတာလုပ်ရင်ကောင်းချိုးဧကံပေးပါတယ်အကာလိကောပါဒီနေ့သူတို့ဘာကိုနေပဲငါဆဆဲဆိုနေတဲ့ပုဂ္ဂိုလ်ဆဲရင်ဆိုရင်နဲ့ကိုသူ့မှာဒေါသဒဏ်ချက်တွေထိနေပြီဒေါသနဲ့ပြောနေကြတဲ့ဒီမှာကလိစားတွေပြည့်စည်နေတာ तू မသိဘူးရှင်းသလားချက်ချင်းကြိုးပေးနေတာကွာနောက်ဘဝမဆိုင်ဘူး
ဒီနေ့သူတို့ဘာပစ္စည်းကိုမတရားရယူလို့မှုနဲ့ခိုးနေကြတယ်ဝက်နေကြတဲ့လူတွေခိုးရင်ဝက်ရင်နဲ့သူတို့မှဓာတ်ခံနေပျက်စီးကုန်ပြီအကျင့်နေပျက်စီးကုန်ပြီသူ့ရဲ့ကိုယ်ပိုင်ဥစ္စာတွေဆုံးရှုံးကုန်ပြီဒါသူတို့မသိဘူးငွေရတာမြတ်တယ်ထင်နေတာငွေဘာလို့ဖို့လို့ရှင်းသလားလောကမှာငွေနဲ့ကိုကျင့်တရားဘယ်ဟာတန်ဖို့ရှိလဲရှင်းတယ်နော်ကြည်ရောကျင့်တတ်တာတော့ဂုံသိက္ခာဆိုတာမိမိရဲ့ကိုကျင့်တရားကိုဂုံယူတတ်တဲ့အခါကြမှာအခုတိုးတက်နေတဲ့နိုင်ငံကြီးတွေရှေ့တန်းရောက်နေတဲ့နိုင်ငံတိုင်းကိုလေ့လာကြလေ့လာကြည့်လိုက်အဲ့ဒီလူမျိုးတွေမှာတို့လူမျိုးအလိုက်ကိုကျင့်တရားကိုဂုံယူတတ်တဲ့စိတ်ရှိတဲ့နိုင်ငံနဲ့လူမျိုးဟာတိုးတက်တယ်ဘယ်သူသေးသေးငါတေမှာပြီးရောဆိုတဲ့နိုင်ငံဒီအောက်ဆုံးမှာရောက်နေတာရှင်းလားအဲ့တော့နိုင်ငံအသာထားပါငါတို့ပြောချင်တာသာသနာဗာလဲအမှန်တန်မိုးရှိတဲ့ဘုရားသာသနာကိုဦးဇင်းတို့ကတော့ငါအသက်ရှိထင်ရှားရှိနေသေးတော့အကွယ်မခံနိုင်ဘူးကွာရှင်းလားကြီးအသေးအောင်တတ်လိုက်တော့မတတ်နိုင်ဘူးပေါ့ကျင်းသလားငါဟောနိုင်ပြောနိုင်သေးသေးရအောင်ပြန်ထူထောင်မယ်ဆိုတဲ့စိတ်နဲ့လာပါတယ်အားလုံးအကူအညီပေးပါလို့ဘယ်သူ့ကိုမှဒုမထောက်ဘူးတဲ့သူ့မင်္ဂလာအားလုံးကိုမေတ္တာရက်ခံပါတယ်ဗျာရှင်းသလားဝိုင်းပြီးကြိုးစားပေးပါတယောက်တည်းတော့ကြိုးလည်းမတတ်နိုင်ဘူးဟမ်လူလောကရဲ့ယက်တင်မှုကတော့တယောက်တည်းလားမေးတော့ကိုတယောက်တည်းပါဘယ်သူမှကြွေးမဆိုင်ဘူးအခုသာသနာအတွက်မလို့ခင်ဗျားတို့ဒူးထောက်နေတယ်ရှင်းသလားအဲ့တော့တရားတမာရီနောက်ဆုံးပြောရတာတမာရီဆိုတာတည်ကြည်ခြင်းကြောင်းမှခြင်းဘယ်လိုအကြောင်းကြောင့်မှရိမ့်ရိုင်ပြည့်စည်ခြင်းမရှိတာတမာရီရှင်းသလားဘယ်သူကဘာနဲ့ဆွဲလို့မှမပြတ်ဘူးကွာရှင်းလားအဲ့ဒါဖြောင်းပြောင်းရှောင်းနိုင်တာငါတို့ဥတီထားတဲ့ပန်းနိုင်ကိုရောက်အောင်တဲ့တဲ့ရှောင်းနိုင်တာတမာရီဘယ်သူရိုက်ချိုးလို့မှမကြိုးစေရဘူးဘယ်သူဖြက်စီးလို့မှမပြက်စီးစေရဘူးအသိဉာဏ်ရှိသူတွေရှိပါလျက်နဲ့သာသနာမပြက်စေရကျင်သလားကျင်ထဲမှာဖရားတွေရအောင်တေးကြအဲ့တော့တရားဘယ်နှပါးဆောင်၅ပါးဆောင်ပြီးရဲရင့်သာသနာအကျိုးရွက်တယ်ဘိုးနိုင်သောရက်တယ်နိုင်စွမ်းရှိသောပုဂ္ဂိုလ်တွေဖြစ်အောင်ကြိုးစားအဲ့တော့ဒါလေးနဲ့ပတ်သက်ပြီးဥပမာလေးတစ်ခုပေးတို့ဘုရားရှင်ကိုရောမြတ်ကြီးလက်ထက်ကအဲ့ဒါလိုပဲဘုရားရဲ့စကားတစ်ခွန်းနဲ့ကျွတ်တန်းဝင်သွားကြတဲ့ပုဂ္ဂိုလ်တွေထဲမှာရှင်မဟာမောက္ကလန်ကိုရောမြတ်ကြီးလည်းပါတာပေါ့နော်ရှင်မဟာမောက္ကလန်ကိုရောမြတ်ကြီးဆိုရင်နှစ်ဆင့်ကြား indirect to indirect နော်ဘုရားဤစကားတော်ကိုရှင်အတ္တဇိကသယ်လာတယ်ရှင်သာရိပုတ္တရာကိုဖြန့်ဝေပေးရှင်သာရိပုတ္တရာကြားတာနဲ့ရသွားပြီတဆင့်ပြန်ပြီးတော့မှတခါဘုသူစီရှင်မဟာမောက္ကလန်ကိုရောမြတ်ကြီးစီကိုတဆင့်ပြန်ပြောတယ်ဆိုတော့သူက၃ဆင့်မြောက်မှကြားဒါပေမဲ့ကြားလိုက်တယ်ဆိုရင်ပဲချက်ချင်းသောတာပန်ဒီလိုနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘုရားရှင်ဘယ်ပဲရှိလဲဆိုရှိတဲ့ပဲလက်ကြော့ရှင်းနော်ဘုရားရှင်ကြွသွားတော်မူရာဘက်ကိုလက်ကြော့တယ်ဒါကိုရှင်သာရိပုတ္တရာကိုရောမြတ်ကြီးဆိုရင်ရှင်အတ္တဇိသွားရာဘက်ကိုခေါင်းချပြီးအိတ်ရှင်အတ္တဇိဒီအရမှာရှိတယ်ဆိုငါဆရာဒီအရမှာရှိတယ်အဲ့ဒီဘက်ခေါင်းပြုအိတ်တန်ဖိုးရှိသူတွေကတန်ဖိုးထားတတ်တယ်ဘာလဲဒီစကလုံးမမေ့နဲ့အစင်မြင့်သူကိုကမှမြင့်ကျင့်တတ်တာအစင်တန်းရှိသူကမှအစင်တန်းရှိတဲ့အလုပ်ကိုလုပ်နိုင်တာကျင့်တတ်သလားအခုမဟုတ်မမှန်တာလုပ်တဲ့လူများတယ်ဆိုတော့မဟုတ်မမှန်အစင်တန်းမရှိသူကများနေလို့ပေါ့ဒါဖြင့်တို့လည်းအဲ့ဒီလိုပဲမိုးကားရေတောက်ပြီးတော့ရောရိမ့်လိုက်ပါသားရိမ့်လိုက်ဝါတာဖော်လို့ဖက်ပေါ်လို့နဲ့မပြီးမလားအားလုံးတော့အိမ်မနေကြနဲ့ခင်ဗျားတို့များသောအားဖြင့်ကြည့်လိုက်ရင်နေသားသလိုနေတာများတယ်နေသားသလိုနေရင်ကိုယ့်ဘက်ကပုံကုန်ပြီဟင်အမြင့်ချင်းရှက်တော့ကိုယ်ပါခါတယ်ကျင်းသလားနေသားသလိုနေကြအဲ့တော့မပေါ့ကြနဲ့
ရှင်းရလားကိုတာဝန်ကိုမယူတတ်တော့အဲ့ဒါအမျိုးမျိုးလာပြောသလိုဥသိမကြခဏပြောသလိုမလေးခုခေတ်သားသမီးတွေရှင်ပြပြောချင်ဘူးဆိုတော့ဒီလူငယ်တွေညံ့နေတာခမည်းတော်ကြောင့်ကိုတာဝန်ကိုယူစမ်းမှာတပည့်တော်တို့အသုံးမကျတာအရင်ပြောစမ်းမိဘအသုံးမကျလို့သားသမီးတွေရိုင်းနေတာရှင်းသလားကျင့်တတ်သလားရောရိမ့်လိုက်ဘာသာရိမ့်လိုက်လူတကာလက်ညှိုးထိုးမနဲ့ကိုယ့်အကိုအကောင်းဆုံးဖြစ်အောင်စွမ်းဆောင်နိုင်သူဖြစ်အောင်အရင်လုပ်ကြကျင့်တတ်တယ်နော်ရှင်မမောကလန်ကိုရောမြတ်ကြီးအဲ့လိုတဆင့်ကြားတယ်တို့မှတို့ယူကြတယ်အများကြီးရှိတယ်အဲ့ဒီကလေးဘုရားကိုယုံကြည်တယ်လေးစားတယ်တဆင့်ကြားစကားယင်နဲ့ကိန်းသွားလိုက်တာကြားတာနဲ့သောတာပန်တည်တယ်ဗျာသောတာပန်တည်တယ်ဆိုတာဘုရားပေါ်မှာတန်တရားမရှိတရားပေါ်သံဃာပေါ်ဒီလိုဘုရားရဲ့စကားကိုမြေဝယ်မကြသူနားထောင်သွားပြီရှင်းသလားအဲ့ဒီကနေသူရဟန္တာကြီးဖြစ်ပြီးဒီဒိတ်ဖြစ်ရမှာရာဇဂိုပြီးမှရှင်မောကလန်ကိုရောမြတ်ကြီးကတောချောင်းလေးတစ်ချောင်းမှာတောစွန်အုံချားကကုတီလေးလို့တောင်ပြောတယ်ကုတီလေးဆိုတာယဟန်တစ်ပါးနေသာယုံလောက်ကလေးစောက်ထားတာကိုကုတီခေါ်တယ်နော်အဲ့တော့အဲ့ဒီကုတီလေးမှာသတင်းသုံးနေတယ်နေတဲ့အချိန်မှာရာဇဂိုပြည်တဲ့ကသခိုးတစ်ယောက်ကပစ္စည်းဥစ္စာတွေခိုးဝှက်လာပြီးတော့ထွက်ပြေးလာလူတွေကသိတော့နိုးလာတာနဲ့ဝိုင်းလိုက်တာနဲ့ထွက်ပြေးလာပြေးတော့လွှမ်းရင်းနဲ့ဘယ်ရောက်လာလဲဆိုရှင်မမောကလန်ကြီးနေတဲ့ကျောင်းသားရောက်လာတော့ဝေလီဖြစ်နေတော့အသာလေးပဲဟာဒီနေရာမှာဒီဘုန်းကြီးကျောင်းကပုံနေတော့โอเคလွတ်မှာပဲဆိုပြီးတော့အသာလေးတိတ်ကလေးမသိအောင်ဝင်ရှင်မမောကလန်ကိုရောမြတ်ကြီးကမနဲ့အာယုံတဲ့ဆုံးခံကြွားဖို့လမ်းလေးပါလေးလျှောက်ရင်းနဲ့မျက်နှာလေးသက်တံမူစားပြီးတော့သင်္ကန်းလေးပါလေးပြင်းယုံနေတယ်အဲ့ဒါအရှင်မမောကလန်ကိုရောမြတ်ကြီးကုတီတယ်ဝင်ပြီးသူကအိတ်ဟုတ်ပြီနော်ဘယ်သူဝင်အိတ်ဟိုးဝင်အိတ်ပုံမှန်ဆိုရင်တော့အရှင်မမောကလန်ကိုရောမြတ်ကြီးကတကားကြက်ချပြီးရင်သူဆုံးခံသွားတော့မှာဟုတ်ပြီနော်ဒါပေမဲ့သူ့မှာတတိရှိတယ်တတိရှိသည့်အားလျော်စွာလူတယောက်ဒီနာချင်းကပ်လာပြီသိတယ်ဘာရှိလို့သိနောက်တစ်ချက်ဝရိယရှိတော့ပုံမှန်ဆိုရင်တော့ကဲသူကသူကငါသွားစရာရှိတာသွားမှာပဲဆိုရင်ဒါဒီတခိုးရောက်မှာသိအဲ့တော့သူဘာလုပ်လဲတကားဖွင့်ပြီးကြည့်တယ်လိုက်ရှာလိုက်တော့တွေ့ပြီတခိုးဘာရှိလို့တွေ့ဝရိယရှိလို့တွေ့တော့ပညာနဲ့ဆင်ခြင်တယ်ဘာနဲ့ဆင်ခြင်လဲဥစ္စာတုပ်လေးဘေးချပြီးခတ်တီနဲ့သူ့ကုတီတဲ့ဝင်ကွေးနေတယ်တကားဖွင့်ကြည့်လိုက်တယ်ဟဲ့နင်ဘယ်သူလဲဆိုကျွန်တော်တခိုးပါရှင်းတော့ကတော့တခိုးပါလို့ပြောတယ်သူတစ်ပါးဥစ္စာခိုးလာပြီးငါကြောင်းနဲ့လာအိတ်နေရသလားပညာရှိတဲ့လူဆိုတော့ဒီတခိုးဆိုတာလူကောင်းလားလူဆိုးလားခိုးတတ်သူတွေဟာခိုးနေသူတွေဟာခိုးတတ်သူနဲ့မပေါင်းနဲ့တခိုးမလာရရှင်းသလားတခိုးလက်မခံပါလက်ခံတဲ့လားမခံတဲ့ဘူးကြည့်လိုက်ဟဲ့တကူသူရဥစ္စာခိုးလာပြီးတော့ယဟန်သံကအကြောင်းနဲ့လာနေတာနင်းနဲ့ထိုက်တန်တဲ့နေရာမဟုတ်ဘူးလေကဲတော့တပါထွက်သွားဒီနေရာနင်းနေရာမဟုတ်ဘူးထွက်ဟုတ်ပြီနော်ရှင်မမောကလန်กว่าဒီလိုတို့ကတော့ရှင်မမောကလန်ဘက်တော်သားဆိုတာဒါမှမပြောတယ်ထွက်တခိုးတွေရှင်းသလားတို့တော့ငြိမ်ကြည့်နေမှာမဟုတ်ဘူးအဲ့ချင်းအိပ်ပါစီတွေတော့လုံးမနေမှာမဟုတ်ဘူးထွက်ရှင်းတယ်နော်အဲ့တော့ပညာရှိတယ်ထားသင့်သလားမထားသင့်ဘူးလားမထားသင့်ဘူးတခိုးကဒီနေရာမှာရှင်မမောကလန်ကိုရောမြတ်ကြီးသာရှေ့ကနေတန်ကောက်ကလေးချပြီးထွက်သွားရင်သူကလွတ်ပြီအဲ့တော့သွားလို့ချင်းမောက်ထုတ်လိုက်အဲ့တော့လက်ခံသင့်တဲ့တရားနဲ့လက်မခံသင့်တဲ့တရားလက်ခံသင့်တဲ့ပုဂ္ဂိုလ်နဲ့တေချာလို့ပညာလည်းရှိတယ်
နောက်သူ့မှာတရားတရားလည်းရှိတယ်ဘုရားရှင်ကိုရောမြတ်ကြီးကပြောထားတယ်ဗါလေလေသဗ္ဗပံပတ္တအကရဏံမကောင်းမှုမှန်သမျှအားပြောတာမကောင်းမှုမှန်သမျှဘာလို့ပြောသွားတာလဲသူမင်္ဂလာပြောရင်မကြိုက်ဘူးဟမ်တွေးဝေးမနေနဲ့မကောင်းမှုမှန်သမျှကောင်းမှုမှန်သမျှလှုပ်ဖြစ်အောင်လှုပ်စိတ်ကိုဖြူအောင်ထားအဲ့တော့ဒီနေရာဟာသူတော်ကောင်းတို့ရဲ့နေရာမင်းနဲ့မထိုက်တန်ဘူးသွားသူမောင်းထုတ်လိုက်လို့အဖမ်းခံရတာမခံရတာအဲ့ဒါသူကိစ္စငါနဲ့မဆိုင်ရှင်းလားရှင်မမောက္ကလန်ဒီလိုရှင်သာရိပုတ္တရာဆိုရင်တော့စိတ်ကောင်းရှိတာနဲ့ခတ်ပြောဆိုတော့မတန်နေလေဆိုတော့သူနေထားခဲ့မှာနေဆိုထားခဲ့အဲကြောင့်နဲ့သခိုးမိမယ်သခိုးမိရင်နောက်ဆက်တော်ပြဿနာတွေသခိုးလက်ခံဆိုလာတော့ရှင်းလားအဲ့ဒီမှာတဲ့မောင်းထုတ်ပလိုက်တယ်ဘု து ပေါ်ယုံကြည်ခြင်းတယ်ဘုရားပေါ်ယုံကြည်ခြင်းတရားပေါ်ယုံကြည်ခြင်းယုံကြည်မှုခိုင်မာနေပဲသွားထွက်သွားမောင်းထုတ်ပလိုက်သူ့အလုပ်ကိုတွန့်ဆုတ်ခြင်းတမာရီဒီတရား၅ပါးလက်ကင်ထားပြီးတော့သခိုးသွားတော့မောင်းထုတ်ပလိုက်အဲ့တော့ဘေးရယဟန်ဓမ္မပြောတယ်ရှင်ဗျာဘာဖြစ်လဲသခိုးသူကသူနေပါစီပြီးခဏနေဟိုကလာဖမ်းမိသွားမယ်ဥစ္စာကိုအခုရှင်ဗျာမောင်းထုတ်လိုက်တော့ဟိုမှာမိတော့မှမဟုတ်ဘူးမိတာမမိတာငါနဲ့မဆိုင်ဟမ်မိတာမမိတာငါနဲ့မဆိုင်ဘူးတဲ့မင်းသိတာဒီလောက်ပဲသိတာဒီထဲမိရင်ငါဘာပြဿနာတက်မှာပေါ့တို့တော့ပြဿနာတက်မှာစိုးလို့မောင်းလာလားမဟုတ်ဘူးဒီနေရာဟာသူတော်ကောင်းတို့ရဲ့နေရာမင်းနဲ့မတန်ရှင်းလားသဘောပေါက်သလားမှုသားပြောသူတွေမောင်းထုတ်လိုက်ခိုးဝက်စားတဲ့လူတွေတယောက်မှအိမ်မပြန်ပဲဖြစ်နေဦးရှင်းသလားသဘောပေါက်သလားအဲ့တော့ဒီနေ့ကျတော့ပြန်လိုက်ဦးမို့ဗျာအဲ့ပြန်ပုံပြန်နှီးတင်ပေးလိုက်အဲ့နဲ့သခိုးမဝင်စီနေငါခိုးနေသလားငါအိမ်နဲ့လူလိမ်မဝင်စီနေငါလိမ်တတ်သလားရှက်ကလေးနဲ့ခေါင်းငုံဝင်ကြထိုက်တန်သူဖြစ်အောင်ကြိုးစားတော့ကြအိမ်မပြန်ရတပည့်တော်တို့ပယ်လိုက်ရမလို့ဆိုကြုံလည်းနေကြမရှိဘူးသဘောပါလားရှင်းရောရှင်းရလားအဲ့ဒါသိအရေးကြီးတဲ့ကာလနော်စင်ကြယ်အောင်ကြိုးစားပါဘာလို့မလဲကိုပြုတ်တဲ့အမှုကကိုစီလာမှာနော်တူသောအကျိုးဖယားတပည့်သာဝကငါတို့ဧကံဖြစ်ပြီလားငါတို့ဟာတကယ်တရားကိုမျက်နှိုးချစ်ခင်သူတွေလားငါတို့ဟာတကယ်ကိုသံဃာကိုပူဇော်တိုက်တဲ့လူတွေလားကိုယ့်ကိုစစ်ဆေးကြပါဦးရဲလိုက်တဲ့ရှင်မမောက္ကလန်ကြီးကတော့ကဲတော့တခိုးမလာရရှင်းသလားအိမ်မှာရေးထားတခိုးမလာရတပိဿာ85ကျာသားလုပ်သူတွေမလာကြပါနဲ့တက္ကလန်လေးပလင်ခွဲလုပ်သူတွေမလာကြပါနဲ့ဟမ်လိမ့်လေနေတဲ့ပွဲစားများမဝင်ခဲ့ပါနဲ့ရှင်းလားသဘောပေါက်သလားရည်စရာပြောနေတာလားမဟုတ်ပါဘူးမလီထောင်တန်းနေတဲ့စကားရည်ရင်ပေါ့တယ်မလုံးလိုက်ကြပါနဲ့ရည်စရာမဟုတ်ပါဘူးတကယ်လုံးအောင်ပါတကယ်ဖြစ်ချင်းအဟုတ်ဖြစ်ရမယ်ယုံသလားအဲ့ဒါဓမ္မစွမ်းပကဓမ္မကိုတကယ်တရားနဲ့ယုံပါတယ်ဆိုဖြောင်းပြောင်းလုပ်လိုက်ကြသမှာဆိုပြီးတော့ရှင်မောက္ကလန်ကိုတော်မြတ်ကြီးကဘုရားဟောတဲ့အတိုင်းကြင့်ကြံပြီးတော့ကဲတော့မောင်းထုတ်ပလိုက်သွားပြီတခုထွက်သွားပြီမကြပါဘူးဗျနောက်ကနေလိုက်တဲ့ရွာသားတွေလိုက်လာတခါလေလိုက်ကြည့်တော့ကျောင်းဝင်းထဲမှာခြေရသွားတွေ့တခုကထွက်တော့ခြေရဖက်ထွက်သွားတယ်ဆိုတော့ကြည့်လိုက်တော့ဟာခြေရဒီထဲမှာလိုက်ကြည့်လိုက်တယ်ရှင်မောက္ကလန်ကုရီထဲဝင်သွားအိတ်နေတာလည်းတွေ့
အိတ်တဲ့အရာတွေ့ရှင်းတယ်နော်ပြီးတော့မှဟာဒီတကိုးပဲရောက်သွားတယ်လို့ဆိုထွက်ပြေးသွားပြီအရှင်မမောကလန်ကိုရောမြတ်ကြီးမေးတယ်ရှင်ပြတကိုးလာအိတ်လာဘယ်ရောက်သွားပြေးပြီရှင်းတယ်နော်အေးတလုံးမမဟုတ်ဘူးဆိုရင်တော့ဒီထဲအိတ်နေရင်တော့ဒုက္ခတော့ရောက်တော့မှာရှင်းတယ်သလားအဲ့ဒီမှာရွာသားတွေကတကယ်သာမိခဲ့ဒီနားတွေဒီကောင်နှုတ်ဆင်းပြေးမယ်ဘာဖြစ်တယ်ညာဖြစ်တယ်ပတ်ဝန်းကျင်လိုက်ကြည့်တယ်မမိလိုက်တော့ဘူးထင်ပြီးတော့ပြန်သွားကြတော့မှဘေးကယဟန်ကအိုးအရှင်မြတ်ဖျားတဲ့အရှင်ဘုရားဖျားလောက်တာတပည့်တော်သဘောမပေါက်လို့ပြောမိတာခွင့်လွတ်တော်မူပါဒီလိုဆိုတော့လေအဟုတ်သားပဲဗျာကိုယ်ပေါ်လဲအာနေကြဆိုတော့ရှင်မမောက္ကလန်ကိုရောမြတ်ကြီးကငါပေါ်ကြတာဘာမှမဖြစ်ဘူးကွာသာသနာတော်ထင်သေးမယ်ရှင်းလားငါဘုရားတရားတော်မှာဟောဒီတတိဝရိယပညာတတ္တသမာဓိဆိုတဲ့အာ၅ပါးနဲ့ငါနင်ထုတ်လိုက်တာကျေနပ်ကြလားအဲ့ဒီယုံကြည်ချက်တွေကြောင့်ကအလုပ်လုပ်တာဟေးဆိုပြီးတော့အဲ့ဒီကနေတဆင့်တူတူပြောရင်ရှင်မမောက္ကလန်ကိုရောမြတ်ကြီးညနေဆောင်ရောက်တော့ဘုရားရှင်ကိုရောမြတ်ကြီးကိုရာဇဂိုပြည်ဝေလူမွန်ကျောင်းထဲမှာဒီတရားကိုလျှောက်ရှင်ဘုရားမနေ့ကဒီလိုပဲတပည့်တော်ဆုံးကန်ထွက်ကန်ဒီမနေ့အာယုံကျင့်မလင်းတလင်းမှာတခိုးတယောက်ရောက်လာပါတယ်တပည့်တော်ကုရီတဲ့ဝင်အောင်တယ်တပည့်တော်လင်းထုတ်လိုက်အဲ့တော့ဘုရားယဟန်ဒီလိုပြောတယ်တပည့်တော်ဒီလိုပြန်ပြောတယ်နောက်ကလူတွေလာတဲ့ဒီလိုခုနပြောတဲ့အတိုင်းဟုတ်ပြီနော်မောစားရဲတော့ရှေးကြီးပါတာအခုခင်ဗျားတို့တူလုံးမှာဒီမှာအချင်းရပြည့်တော့မှာနော်အဲ့တော့ဒီလိုလျှောက်တော့အေးကွာတဲ့မောက္ကလန်ချက်သားမောက္ကလန်ပေါ့ဒါဘုရားခေါ်တဲ့ခေါ်ဖို့သူမင်္ဂလာခေါ်တာမဟုတ်ဘူးဟမ်ဘယ်သူကခေါ်လဲဘုရားခေါ်တာအာမလေးသူမင်္ဂလာမောက္ကလန်ဒီဘာတွေလုံနေတယ်ဆိုပြီးလာပြီးစောရကတက်ချင်းတက်နေဦးမှာမဟုတ်ဘူးဘုရားပြောတာကိုတို့ကတဆင့်ပြန်ပြောတာ indirect speech ရှင်းတယ်နော်จิตသားမောက္ကလန်တဲ့ဒီလိုပဲပညာရှိသူတရားကိုမြတ်နိုးသူတရားကိုတန်ဖိုးထားသူတန်ဖိုးထားတတ်သူမြတ်နိုးတတ်သူများဟာဘယ်သောအခါမှအဲ့ဒီမကောင်းသူကိုလက်မခံတစ်ချိန်ကလေပညာရှိတွေကဒီလိုပဲနေခဲ့ဘူးတာပဲကွာဆိုတော့ဘေးကတောင်းပန်ပြီပေါ့ဗျာအရှင်ဗျာအခုရှင်မမောက္ကလန်ကြီးလက်မခံတော့သိပြီဗျာတစ်ချိန်ကဘသူတွေဘာဖြစ်တာလို့လုပ်ပါဦးဆိုတော့အေးကွာတခုသောကာလတုန်းကဗာရာဏသီပြည်မှာဗေမရာမင်းကြီးအုပ်ချုပ်နေတော့ဟုတ်ပြီနော်ဒါတော့ဒီလိုလုပ်အောင်ပါပဲအဲ့တော့ဘုရားအလောင်းတော်ကတောထဲမှာတမာပင်စောင့်နှပ်ဖြစ်ဘာဖြစ်နေလဲအဲ့တော့တမာပင်စောင့်ရုပ်ကစိုးပေါ့ဗျာနော်အဲ့တော့ဘေးမှာကတပန်းပင်ကြီးတစ်ပင်ရှိတယ်ဘေးမှာပါရှိတော့အဲ့တော့သူတို့အိမ်နီးနားချင်းပေါ့တမာပင်စောင့်နှပ်ကတမာပင်ဟာသူ့အတွက်ဗိမာန်ခင်ဗျားတို့ကမြင်တော့တမာပင်သူ့အနေနဲ့ကဗိမာန်ဂရဲပေါက်တွေပါရီချိုးကားနဲ့အိမ်သားနဲ့ကုတီနဲ့ဒီလိုနေတာဟုတ်ပြီနော်ကျုပ်တို့ချင်းမြင်တော့ပါတော့တမာပင်ဒီဘက်ကတပန်းပင်ကြီးကလည်းဒီတိုင်းပဲဆိုတော့သူတို့ကဘာဖြစ်တော့အိမ်နီးနားချင်းဒါတော့တပန်းပင်စောင့်နှပ်နဲ့သူတို့ဘော်ဒါတွေပေါ့အဲ့ဒီမှာဒီလိုပဲဗာရာဏသီပြည်တဲကသခိုးတယောက်ကခိုးဝက်ပြီးတော့ဒီလိုပဲလူတွေမသိလို့နိုးလာတော့လိုက်တာနဲ့ဥစ္စာတို့ယူပြီးပြေးလာပြေးတော့ဘယ်ရောက်လာလဲဆိုတော့တဲ့လူကြီးမျက်ခြေပြတ်အောင်ပြေးရင်းနဲ့တမာပင်အောက်ရောက်ဘယ်ရောက်လာဘုရားအလောင်းနေတဲ့တမာပင်စောင့်တယ်လို့ပြောလို့မရဘူးနေတဲ့ဒါမို့ဦးဇင်းသစ်ပင်တွေဘာတွေခုတ်တော့မယ်ဆိုတပည့်တွေတခါတည်းပြောထားတယ်ကိုเจ้าဆောက်တော့မယ်ဆိုတော့အေးဒီပင်ကြီးမလွတ်ဘူးအေးကွာငါအပင်ကိုတော့လုံးဝမခုတ်ချင်ဘူးအဲ့တော့မဖြစ်လို့ခိုးရတော့မယ်ဆိုမင်းတို့တောင်းပန်ပါဒီဗိမာန်ကိုကျောင်းအတွက်မြေနေရာလိုနေတဲ့အတွက်လူတော်မူပါသင်အတွက်ဗိမာန်အစားပေးပါမယ်ဆိုတစ်ပင်ဗိမာန်ပြန်ဆိုင်ပေးသူ့အတွက်စိုက်ပေးပြီး3ရက်နေမှမင်းတို့ခုတ်သူရွှေ့ရပြောင်းအောင်မယ်တို့ကြဖာနီချာတွေမပိုင်မင်းလည်းလို့ TV တွေပါတွေအောက်ဆက်တွေပါ MRTV 4တွေပါတွေနော်ဒါဖြုတ်ဖြက်တက်အောင်မှာဆိုသူ3ရက်လောက်ချိန်ပေးလိုက်ရှင်းလားအဲ့ဒါပေါ့မလုံးနဲ့အဲ့တော့ဘာတစ်ခုမှမထီမဲ့မြေမလုံးနဲ့အဲ့တော့လောက်လာအပင်တပင်ခုတ်မဲ့ကြံတိုင်းမင်းတို့ဒီလိုတောင်းပန်ပြီးလှုပ်ပါအကြောင်းထဲမှာမာထားပြစ်ခဲ့တယ်ဟိုမော်ပြီးမှအဲ့တော့သူတော်ကောင်းတို့အားလုံးပညာရှိသူတော်ကောင်းများဟာတစ်ဖက်သားအပေါ်မှာဘယ်သောအခါမှမထီမဲ့မြေမပြုတ်အပ်ရှင်းသလားအဲ့ဒါအဲ့တော့မှဒီမှာတကယ်ချင်း2ယောက်နေတဲ့နေရာမှာတခိုးကရောက်လာတယ်တမာပင်အောက်ဥစ္စာတို့လေးကောင်းခုတ်ပြီးโอเคဒါတော့ဆိုတော့လွတ်ပြီဟောငါမလိုက်နိုင်တော့ဘူးတမာပင်အောက်ကောင်းခုတ်ပြီးအေးလိုက်
အဲ့တော့ဗိမာန်ရှင်ကဘုရားအလောင်းကငါနဲ့စိတ်ညစ်လိုက်တာဒီလိုသူယုံမာတွေနဲ့မတွေ့ချင်ပါဘူးဆိုမှသူယုံမာတွေနဲ့ကြီးတွေ့နေရဘုရားအလောင်းကပြောတာသူ့အပင်ကြီးဘယ်သူရောက်ခိုးရောက်သူယုံမာနဲ့မတွေ့ချင်ပါဘူးဆိုမှလေရှင်းသလားငါနဲ့ကန်ဆိုးလိုက်တာတဲ့ဘုရားလောင်းကအေးလေအကြောင်းမှမကောင်းဘူးအကြောင်းမကောင်းတော့ဘာဖြစ်လဲအကျိုးမကောင်းဘူးအဲ့တော့ဒါပေမဲ့ငါသခိုးတော့လက်ခံမထားနိုင်ဘူးအဲ့ဒီခေတ်ကသခိုးတွေမိရင်သူကဘာလုပ်ကြလဲဆိုတမာသားနဲ့တကျင်ရှို့တတ်ဘာသားနဲ့တမာသားနဲ့တကျင်ရှို့တတ်တယ်ပြီးရင်တမာပင်မှာချိတ်ထားခဲ့တတ်တယ်အဲ့တော့ဒီသခိုးဒီနာအိတ်နေဟိုဖမ်းတဲ့လူတွေလာရင်သူ့ဒီနာရိုက်မယ်ဆိုတော့ငါတမာကိုင်းချိုးရိုက်ဦးမှာပဲမင်းတို့ကတမာကိုင်းချိုးတာဟိုကတော့အိမ်တကားပေါက်ပြက်သလားရှင်းသလားလေကားတဲ့ပဲပြုတ်ကြသလားတော့မသိဘူးပေါ့အဲ့တော့ငါတမာကိုင်းနဲ့ပဲပြုတ်ပြီးတော့ရိုက်ပြီးခိုးလိုက်ဦးမယ်အဲ့တော့ဒီတမာဒီတခိုးတွေကြောင့်တော့ငါဗိမာန်လည်းအပြတ်မခံနိုင်ဘူးသိခါကြလည်းမခံနိုင်ဘူးတခိုးနေတဲ့နေရာအဖြစ်မခံနိုင်ဘူးကွာတခိုးမလာရဘာလဲစာရေးထားပြီးကိုယ့်ဟာကိုယ်အိမ်နဲ့ကိုဝင်ရလားပြန်ကြည့်ရှင်းသလားအိမ်ပေါင်းမှာရေးထားပါလဲတခိုးမရလူလိမ်မလာရရှင်းသလားသဘောပါသလားညကြည့်ပြန်ညနော်အဲ့တော့အိမ်ပြန်မလေးတရားနာပြန်လာကြောဟမ်အိမ်ထဲမှာသာဘယ်လိုမရှိလားမရှိငါမရှိတယ်လို့ပဲလုပ်တယ်မကြီးကျယ်ကျယ်နဲ့သခိုးမလာရရှင်းသလားအဲ့ဒါနဲ့တခါတည်းထားလာပြီးတော့ဗိမာန်ရှင်ကြီးကရုပ်ကစိုးကြီးကတမပင်သောနာကြီးကဟဲ့သခိုးထားဘယ်မှာလုပ်နေတာလို့ဆိုတော့အသိမသူလဲငါတမပင်ငါဒီဗိမာန်ရှင်ဒီတမပင်သောနာအဲ့တော့သိမသူများပစ္စည်းခိုးလာပြီးငါအိမ်မှာမနေနဲ့သွားအခဏလေးနားပြစီကျွန်တော်အိတ်ချင်လို့ပါအိမ်မနေအိတ်လို့လည်းမရဘူးသွားခဲတော့တခိုးခဲတော့ရှင်းလားငါတခိုးလည်းမခံဘူးနဲ့သွားတော့ငါအိမ်မှာမအိမ်နဲ့မောင်းထုတ်လိုက်အဲ့တော့ကြောက်အောင်6ပြီးမောင်းထုတ်လိုက်တော့ပြေးရောတခိုးကပြေးတော့ဘေးကတငယ်ချင်းကအိမ်နီးနားချင်းကမင်းကွာညာတာမရှိတယ်သူကသူလွတ်လာလို့သူမင်းအပင်ကြီးအောက်အိတ်နေတာမင်းဘာလုပ်တာမှမဟုတ်ပဲသူကသူအိတ်ပြီးတော့အချိန်တန်ထသွားမဲ့ဟာလေးကိုမင်းကွာတော့ခက်တယ်တကယ်လို့ဟိုကလိုက်လာပြီးဖမ်းမယ်ဆိုရင်သခိုးမိသွားအောင်မှာသူကအကောင်းလို့အဆိုးလို့နော်ဘာလို့ဆိုသူဘယ်လိုတို့ဘာမှဝေခွဲတတ်တာမှမဟုတ်ဘူးကောင်းမှလည်းမသိဘူးဆိုးမှလည်းမသိဘူးအဲ့တော့ပြောတဲ့စကားတွေကောင်းတာလားဆိုးတာလားလို့သူတို့ဝေခွဲတတ်တဲ့လူတွေမဟုတ်ဘူးရှင်းလားအဲ့ဒါနဲ့ဘေးကနေခတ်တည်နဲ့ဘုရားလောင်းလာပြီးပညာဆရာလုံးလာဖမ်းမိသွားအောင်မှာအခုမင်းကသခိုးလွတ်အောင်ပြခိုင်းသလိုဖြစ်နေတယ်အဲ့ဒါငါကိစ္စမဟုတ်ငါဗိမာန်တဲမှာသခိုးမလာရမင်းသိတာဒီလောက်ပဲသိတာတဲ့တကယ်လို့သခိုးဒီနာမိရင်ငါအကိုင်းနေကုန်တော့မယ်ရှင်းသလားတချင်းရှိုသကြလေဦးမယ်ပြီးငါအပင်ချိတ်ထားခဲ့မှာမင်းမသိလေဆိုပြီးတော့ခတ်တည်နဲ့ဗိမာန်ပေါ်ပြန်တက်ဆိုရင်ပဲနောက်ကလိုက်လာတဲ့လူတွေရောက်လာပြီအိုးနဲ့ကြည့်တော့ခြေရာတွေ့တယ်အိတ်သွားတဲ့အရာတွေ့တယ်ထွက်သွားပြီဆိုတော့ဟာမမီလိုက်တော့ဘူးဒီအောင်အိတ်ပြီးဒီနားထွက်သွားပြီလိုက်ရှာကြသားဆိုရှာတယ်နောက်မရတော့ဓမ္မပင်အောက်စုပြီးတော့ဒီမှာကွာဓမ္မပင်နဲ့ကွက်တိဒီတခိုးသာမိရင်ဒီနားခိုင်းလေးချိုးပြီးထိုးတတ်ပြီးတော့ဓမ္မပင်ပေါ်ချိတ်ထားလိုက်ပြီးပြီဆိုတော့မှဘေးကသဖန်းပင်ဟိုက်ရှင်းသလားတခိုးလက်နိုင်လက်ခံရင်အိမ်နာတယ်နော်ဟမ်တခိုးလက်နိုင်တခိုးလက်ခံရင်အိမ်နာတယ်တခိုးမဝင်စေနဲ့ရှင်းသလားသဘောပေါက်သလားအဲ့ဒါလေးပဲဘုရားကနမူနာပေးပြီးတော့ခြေသားတို့တဲ့မင်းတို့လည်းဒီတိုင်းပဲမင်းတို့ယင်ထဲမှာမင်းတို့နှလုံးသားထဲမှာမင်းတို့အမှုကျင့်ထဲမှာမကောင်းတဲ့အကျင့်တွေလက်မခံကြနဲ့ရှင်းရလားဒါဝင်ဒီနေ့တရားပါလေကျင့်တယ်နော်အဲ့တော့အဲ့ဒါကိုကျင့်ကြံနိုင်ဖို့တစ်ပါရှိရမယ်
နှစ်ကသုံးကလေးကငါးကအဲ့ဒီတရား၅ပါးနဲ့အာယူပြီးတော့သူတော်ကောင်းတို့ကသတိထားဝရိယဆိုင်ပညာနဲ့ကြည်ပြီးတော့သူများအိမ်တွေသွားကြည့်နေရမလားကိုယ်အိမ်ကိုကြည့်ရမှာအေးလေအရေးကြီးတာဘယ်သူအိမ်မဝင်ဖို့လဲကိုယ်အိမ်ကိုပဲကြည့်ဆိုင်ပါသူများအိမ်ကြည့်မဆိုင်ပါနဲ့ကိုယ်အိမ်ကိုကြည့်ဆိုင်နေအိမ်တိုင်းကကြည့်ဆိုင်နေဘယ်သခိုးမှရှိမှာမဟုတ်ဘူးဟိုကခင်ဗျားတို့လက်ခံတဲ့လူတွေများနေတယ်အရှင်ဘုရားလောကမကောင်းတဲ့လူတွေများနေဆိုမကောင်းတာလက်ခံတဲ့လူများတာကိုရှင်းသလားခင်ဗျားတို့ကသခိုးလက်ခံထားလို့လက်ပေးလိုက်ယူမကြိုက်ပါဘူးတဲ့သူများတွေလှုပ်တော့မလေးဘလို့ပေးလိုက်လို့ဘလို့လုံးလိုက်လို့ရသွားတာကိုယ်လည်းကြတော့လဲပေးလိုက်ရှင်းလားမဟုတ်မပန်မတရားတာကိုကိုယ်တိုင်ကလက်မခံကဲလှုပ်သားမင်းတရားတိုင်းမလှုပ်ရှင်ဆိုတာလှုပ်လိုက်ငါတို့လက်ပေးတယ်လို့မလှုပ်ဘူးကွာလက်ယူတယ်လို့မလှုပ်ဘူးကွာဖြစ်ချင်ဖြစ်သားနေတယ်ရှင်းလားဘယ်သူတရားပြက်ဘယ်မှာသခိုးမဝင်အောင်လုပ်အောင်အဲ့ဒါပဲကိုယ်အိမ်ဆိုတာခင်ဗျားတို့ခန္ဓာကြီးပြောတာခင်ဗျားတို့ခန္ဓာဘယ်နှပါတော့ခန္ဓာ၅ပါးဘယ်တရားမြဲတယ်လဲဘယ်တရားကိုပိုင်တယ်လဲမမြဲသောမပိုင်သောခန္ဓာကိုယ်ကြီးအတွက်နဲ့ညဉ့်ညမ်းမှုအကုသိုလ်လုပ်တယ်လုပ်ကြမလားမကောင်းတဲ့အလုပ်မလုပ်နဲ့မကောင်းမှုမှန်သမျှမကောင်းမှုမှန်သမျှကောင်းမှုမှန်သမျှတော့ပြအောင်လို့ဆိုသတိထားဝရိယပညာနဲ့ကြည်တရားနဲ့သမာဓိရှေ့တန်းတင်ပြီးတော့ရဲလောက်ကြပါကျင့်သလားအဲ့တော့ခင်ဗျားတို့မတရားတာလိုချင်သလားတရားတာလိုချင်မကောင်းတာမြင်ရင်လားကောင်းတာမြင်ရင်လားဘယ်သူအဓိကလဲသခိုးမလားယာငါဖူးစာရေးတာရှင်းသလားဘာဖြစ်လဲသခိုးမလားယာမကောင်းသောစိတ်မကောင်းသောအကျင့်မကောင်းသောဝစီကနေမဖြစ်စေရပရိထာဝရိယစာပညာနဲ့ကြည်ခန္ဓာဘဏ္ဍပါဘယ်ချိန်ထိကြည်ဖြစ်ပြီးရဲ့ကြည်တာရုပ်လည်းဖြစ်ပြီးရဲ့နာလည်းဖြစ်ပြီးရဲ့ကိုပိုင်ရလားမပိုင်တာကြီးအတွက်နဲ့အာကုသို့ဖြစ်ခံမလားရှာကျွေးတော့သူများကိုသွားတော့ငရဲဘယ်သူကသွားမှာကဲသွားရဲသလားမသွားရဲရင်တော့လှုပ်လေတခိုးလက်ခံတဲ့လူပဲသွားမလားရှင်းသလားကဲလက်ခံကြအောင်မလားကိုယ်ခန္ဓာကိုယ်ပိုင်ရလားအခန္ဓာကြည့်ဖြစ်ပြီးတော့ဘာသစ္စာသိတဲ့ဉာဏ်ကသေတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဒီကဲတော့သစ္စာလေးချက်တစ်ပြိုင်တည်းကြိုက်မှသာလျင်တန်တရားဝတ်တွင်းကလွတ်ကင်းကြမှာမို့လို့ဒီနေ့ကစပြီးသခိုးအဝေမခံကြနဲ့လို့တိုက်တွန်းရင်းနဲ့နာကြအောင်စို့